မင်္ဂလာပါရှင်။ရှမ်းပြည်မြောက်ပိုင်းကတုံညာနှစ်ခွန်းစစ်စင်ရေးနလကျော်ကာလအတွင်းမြို့နယ်ပေါင်း16မြို့နယ်ကပြည်သူတွေလူခွင့်ရေးချိုးဖောက်မှုအမျိုးမျိုးကိုခံနေရတယ်လို့တအားအမျိုးသမီးအဖွဲ့အစည်း TWO ကထုတ်ပြန်ပါတယ်။ရှမ်းပြည်မြောက်ပိုင်းလောက်ကံမြို့မှာကြန့်ရှိနေသေးတဲ့ဒေသကုကံမှုစစ်ဌာနချုပ်ဒါကစတာမကအနည်းဝင်းကျင်တောင်ကျိုးတွေကစစ်ကောင်စီတပ်သားတွေဟာလက်နက်ချအညက်ခံလိုက်ကြပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ရာယီသမ္မတကစစ်ရေးအရာအောင်ပွဲတွေရနေပြီးတော်လှန်ရေးအောင်မြင်ဖို့မဝေးတော့ဘူးလို့ပြောဆိုလိုက်ပါတယ်။ရှမ်းပြည်မြောက်ပိုင်းကတစ်တုံညာနှစ်ခွန်စစ်စင်ရေးနလကျော်ကာလအတွင်းမြို့နယ်ပေါင်း16မြို့နယ်ကပြည်သူတွေလူခွင့်ရေးချိုးဖောက်မှုအမျိုးမျိုးကိုခံနေရတယ်လို့တအားအမျိုးသမီးအဖွဲ့အစည်း TWO ကထုတ်ပြန်လိုက်ပါတယ်။တဲ့ပြည့်စုံကိုတော့နူးနူးကတင်ဆက်ပေးထားပါဗျ။ဒီနလတာကာလအတွင်းစစ်ကောင်စစ်တပ်နဲ့ညီနောင်မဟာမိတ်တုံးဖွဲ့ရကြစိုက်ပွဲတွေပြင်းထန်ခဲ့တဲ့ရှမ်းပြည်နယ်မြောက်ပိုင်းကမြို့တွေဖြစ်တဲ့ပန်းဆိုင်၊မုံကူ၊မူစေ၊နှန့်ခမ်း၊ကုတ်ခိုင်၊ကွန်လုံ၊လောက်ကိုင်း၊တင်းနီ၊တီပေါ၊နမ်တူ၊ကြံရန်၊လာရှူ၊နှန့်ဆန်၊မန်တုံ၊ကြောင်မေ၊နှောင်ချူစတဲ့မြို့နယ်16မြို့နယ်ချင်းမှာလူအခွင့်အရေးချုပ်ပေါက်ခံရမှုတွေအမျိုးမျိုးရှိခဲ့တယ်လို့ကြားမြို့သမီးအဖွဲ့အစည်း TWO ကမှတ်တမ်းပြုစုထားပါတယ်TWO ရဲ့စီရင်မှတ်တမ်းပြုစုချက်တွေအရအရတားနေအိမ်တွေပါတာရဲ့အဆောက်အဦတွေဆေးရုံစေခန်းတွေစတင်ကျောင်းနဲ့ခမတွေအပြင်လမ်းတံသားတွေပျက်စီးဆုံးရှုံးခဲ့တယ်လို့ဆိုပါတယ်ကြပြင်အဲ့ဒီတိုက်ပွဲတွေထဲကလင်း28ယောက်တေဆုံးပြီး58ယောက်ဒဏ်ရာရခဲ့တယ်လို့အမျိုးသမီး36ယောက်တေဆုံးပြီး89ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်နောက်ပြီးအမျိုးသား55ယောက်တေဆုံးပြီး83ယောက်ထိခိုက်ဒဏ်ရာရရှိခဲ့ရာကြောင့်စုစုပေါင်းတေဆုံးသူ123ယောက်နဲ့ထိခိုက်ဒဏ်ရာရရှိသူ239ယောက်အထိရှိခဲ့ပါတယ်။မြေပြင်ကအခြေအနေကို TWO တောင်းရှိသူကအခုလိုပြောပါတယ်။ထူလောလောဆယ်ကဒီမြို့တော်တော်များများကဒီလိုမျိုးတံတားတွေကလည်းပြက်တယ်ပေါ့နော်။တံတားကလည်းဒီ6ခုလောက်ပျက်စီးပြီးသားတဲ့အနေအထားမျိုးရှိတော့အကောင်လုံးကတော်လန်းနေနဲ့ပတ်သွားတယ်ဒီ highway line နဲ့တွားလို့မရတဲ့အနေအထားမျိုးမှာဒီဆီရှောင်းတွေအတွက်ကပတ်ဖို့ကူညီနေမဲ့ဟာတွေကအရန်ကိုအခက်အခဲဖြစ်တယ်ပေါ့နော်အရင်ဆုံး line နဲ့ရတော့ကျွန်တော်တို့အဖွဲ့အစည်းတွေကခေပေးတွေလွှဲပြီးမှထောက်ပံ့ပေးတဲ့ဟာတွေရှိရအခု line ပြတ်တော့တဲ့ဟာတွေကတော်တော်များများပြတ်တော့တယ်ဒီနှန့်ခမ်းမှုတွေဘက်တွေကလည်းအရန်ခက်ခဲတယ်ဒီကုတ်ခိုင်ပိန်းနေတဲ့ဆင်းနဲ့ line တွေပြတ်တော့တယ်အဲ့ဒီမျိုးနေထိုင်မျိုးမှာဆိုရင်တော့ဒီဖိရှောင်းတွေအတွက်ကုညီဖို့ကတော်တော်လေးခက်ခဲဖြစ်တယ်ပေါ့နော်တစ်ခက်တည်းဆုံးရတဲ့ကြောင်ရင်ကလက်နေကြီးအတုံးပြုတ်ပြီးပြစ်ခတ်တာလေကြောင်းအတုံးပြုတ်ပြီးပုံကျဲတာမြေမြုပ်မိုင်းပောက်ကွဲတာစတဲ့တိုက်ခိုက်မှုတွေကြောင့်တည်ဆုံးရတာဖြစ်တယ်လို့ GWO ကဒီဇင်ဘာလနောက်ဆုံးပတ်မှာထုတ်ပြန်ချပါတယ်တစ်တုံညာနှစ်ခွန်စတင်ပြီးတဲ့နောက်နူမ်ဘာလာကစာပြီးဒီနေ့အချိန်ချီလေကြောင်းအုံပြူမှုတွေများလာတယ်လို့တိုက်ပွဲမဖြစ်ပေမဲ့လေကြောင်းအုံပြူရက်ရွာတွေထဲပစ်ခတ်တိုက်ခိုက်နေတယ်လို့ GWO ကတောင်းရှိသူကပြောပါတယ်ပြီးခဲ့တဲ့ဒီနူမ်ဘာလာကနေစပြီးမှလေကြောင်းတိုက်ခိုက်မှုကိုအုံပြူတာတော်တော်လေးစိတ်လာတယ်အကျဉ်းကြီးတွေတော်တော်များလာတယ်ဥမာဒီအနမ်တန်ဘက်ချမ်းမှာဆိုရင်လည်းစစ်ပွဲမဖြစ်ဘူးပေါ့နော်နမ်တန်ဘက်ရွာနှစ်ရွာအတွင်းမှာစစ်ပွဲမရှိဘူးတိုက်ပွဲလည်းမရှိဘူးလေနဲ့လာမှပုံကျဲသွားတယ်လူတွေတည်တယ်အစိအုံတွေပြက်စီးတယ်ပေါ့နော်ဦးအိမ်တွေထိခိုက်တယ်အိမ်လူရင်းနဲ့ကလေးတွေကလည်းအသက်ပေးလိုက်ရတယ်ဒီနောက်ပိုင်းဆင်တိုက်လူရင်းအပြင်သူတို့ကဒီလိုမျိုးသူပြောဒီယူယိုဟဲလီဟဲလာဟဲလီကွန်တိုင်းနာဒီလူမျိုးလက်နက်ကြီးတွေနဲ့အများကြီးတည်ပြီးမှတစ်ခါတစ်ခါကိုဆိုရင်ဘုံလက်နက်ကြီးတွေကို4-5ခုပေါ့နော်10ခုမကတစ်ခါလဲပစ်ချလို့ရတဲ့ဟာတွေပြန်သုံးလာတယ်ပေါ့နော်အဲ့ဒီလေရင်လည်းသုံးမှလည်းပစ်ချလာတဲ့အပိုင်းမျိုးတွေရှိတယ်ရှမ်းပြည်နယ်မြောက်ပိုင်းကတစ်တုံညာနှစ်ခွန်းစစ်စင်ရဲဟာနလကျော်ကာလအတွင်းစစ်ကောင်စီတပ်စခန်း93ခုနဲ့နန်ခမ်းနန်ဆန်မန်တုံနမ်တူမိုင်းငုံနဲ့မိုင်းလုံးမြို့6မြို့ကိုတင်ပိတ်ချပြီးလို့တအောင်တ PSLF DN ရောရဲကထုတ်ပြန်ချပါတယ်တတုံညာနှစ်ခွန်းစစ်စင်ရဲအတွင်းတအားမြို့တလူမျိုးရဲ့တတ်မတော် DN ရောရဲကတိုက်ခိုက်သိမ့်ပိတ်ချတဲ့တပ်စခန်းနေမြေစုမှုမှုရရှိပြီးဖြစ်တဲ့မြို့တွေရှေ့တန်းစစ်မြေပြင်ကစစ်တေသတွေကို PSLF DNL ရဲ့စစ်အုပ်စုချုပ်ကိုယ်တိုင်ကွင်းစင်စစ်စစ်ခဲ့တယ်လို့ထုတ်ပြန်ချပါတယ်။ရှမ်းပြည်မြောက်ပိုင်းလောက်ကံမြို့မှာကြန့်ရှိနေသေးတဲ့ဒေတာကုကံမှုစစ်ဌာနချုပ်တာကဆတာမကအနေဝင်းကျင်တောင်ကျိုးတွေကစစ်ကောင်စီတပ်သားတွေဟာလက်နက်ကျအညံ့ခံလိုက်ကြပါတယ်။
ဒီတက်ဟာလောက်ကైမှာနောက်ဆုံးကြံနေတဲ့အင်အား တရုတ်နိုင်ငံဖက်ချမ်းမှာကြောက်ရောက်ပောက်ွယ်ခဲ့တာကြောင့်တရုတ်နိုင်ငံသားတို့ထံရရှိခဲ့တဲ့အပေါ်တရုတ်ဖက်ကရှုံချထားပါတယ်။လောက်ကైမြို့နဲ့ထိကပ်နေတဲ့တရုတ်နိုင်ငံနမ်ဆန်မြို့ထဲကိုလက်နက်ကြီးကြောက်ရောက်ပောက်ွယ်ခဲ့တာပါ။လက်နက်ချအညက်ခံလိုက်တဲ့လောက်ကైဒါကာဆာဟာအရှေ့မြောက်တိုင်းစစ်ဌာနချုပ်ယာမာခကုကမှုအောက်မှာရှိနေတဲ့ဒေသကုကမှုစစ်ဌာနချုပ်တစ်ခုဖြစ်ပြီးလ
ဒီနေ့ကစကားခဆလီတက်တွေကိုပါအင်အားတိုးထားတယ်လို့ဆိုကြပါရယ်စနဝိုင်းလ9ရက်နေ့မှာတော့ညီနောင်မဟာမိတ်တပ်ဖွဲ့တွေကဝါကိုပိုင်အုပ်ချုပ်ရေးဒေသအတွင်းမှာစစ်ကောင်စီထိန်းချုပ်ထားတဲ့ဟိုပံမြို့ကိုတိမ့်ပိုက်လိုက်ပြီးတဲ့နောက် ဝါပီတွေးစီညညိုရေးပါတီUWSP အလံထောင်းလိုက်ပါတယ်စကောင်စီတက်ကမြောက်ဦးရှေ့ဟောင်းယင်ကျေးမှုပြတိုက်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တဲ့အတွက်ရှေ့ဟောင်းအမွေနဲ့တချို့ပျက်စီးခဲ့ပါတယ်ရခိုင်ရှေ့ဟောင်းမြို့တော်မြောက်ဦးမြို့မှာရခိုင်တပ်တော်အေအေနဲ့စကောင်စီတပ်တို့တိုက်ပွဲပြင်းထန်နေပြီးစကောင်စီတက်ကမြောက်ဦးမြို့နန်းရကုန်းကရှေ့ဟောင်းယင်ကျေးမှုပြတိုက်ကိုလက်နက်ကြီးနဲ့ပ
ကျောင်းသားတွေကိုကြားရောက်ပောက်ွယ်ပြီးကျောက်စာချက်တွေအများပြပျက်စီးခဲ့တယ်လို့လည်းမြတ်ဦးဒေတာခန့်တွေကပြောပါတယ်။အဲ့ဒီပြတိုက်ဟာရခိုင်အမျိုးသားတွေရဲ့ရှေးဟောင်းအမွေနဲ့အများပြကိုထိန်းသိမ်းထားတဲ့ပြတိုက်တစ်ခုဖြစ်ပြီးလက်နေကြီးပြစ်ခတ်ခံရပြီးတခြားအဖိုးမဖြစ်နိုင်တဲ့တမိုင်းအမွေနဲ့ပစ္စည်းတွေလည်းပျက်စီးမှုရှိခဲ့တယ်လို့ဆိုပါတယ်။ ရှေးဟောင်းရခိုင်မြို့တော်ဟောင်းဖြစ်တဲ့မြောက်ဦးရှေးဟောင်းတူတည်တနာပြတိုက်ကိုစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်တာဟာမြန်မာနိုင်ငံကတဘောတူထားတဲ့ဂျနီဗာကွန်ဗင်းရှင်းကိုချိုးဖောက်ပြီးဆေးရဆဝတ်မှုကိုကျူးလွန်တာဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီကထုတ်ပြန်ပြောဆိုထားပါတယ်။လူသားမျိုးနွယ်အပေါ်ဆေးရဆဝတ်မှုကျူးလွန်တဲ့အပြင် ရင်ကျေးမှုအမွေအနှစ်တွေကိုရွေချက်ရှိရှိဖြစ်စည်းနေတဲ့စစ်ကောင်စီရဲ့လုပ်ရက်တွေကိုရခိုင်လူမျိုးတွေအနေနဲ့မေ့ပြောက်လို့မရနိုင်ကြောင်းနဲ့အခုလိုဖြစ်စည်းခဲ့တဲ့စစ်ကောင်စီကိုထိထိရောက်ရောက်တုံ့ပြန်သွားမှာဖြစ်တယ်လို့လည်းရခိုင်အမျိုးသားအဖွဲ့ချုပ်ရခိုင်တပ်တော် UAAAA ကတတိပေးထုတ်ပြန်ထားပါတယ်။ဒီသတင်းကိုနရင်ကြာရာသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ မကြာမီအချိန်မှာပီတူလူထုတွေကိုယ့်ရဲ့နေရအတ္တီကိုပြန်နိုင်ကြတော့မှာဖြစ်တယ်လို့ကီနီဘီဂျာကာလာအုတ်ချိုရေးကောင်စီ IEC ဥက္ကဋ္ဌကနှစ်သက်မိန့်ခွန်းနဲ့ပြောဆိုလိုက်ပါတယ်။စစ်ပေးဆောင်တွေကရောနေရပြန်ရေးအပေါ်ဘလို့မျှော်လင့်နေကြသလဲဒီအကြောင်းကိုတော့ကိုပီတာကတင်ဆက်ပေးထားပါတယ်။ဂရင်းနီပြည်နယ်ရဲ့နေရအများစုကိုဂရင်းနီတပ်ပေါင်းစုတွေက တိုက်ခိုက်တိုက်ပိုက်ထားပြီးနောက်အိုင်အီစီဥက္ကဋ္ဌခူဦးရေကဇန်နဝါရီလ၃ရက်နေ့နှစ်သိမ့်မိတ်ကုန်တဲ့ထက်သွင်းပြောကြားခဲ့ပါတယ်။ဒါကြောင့်ဂရင်းနီစစ်ပေးဆောင်တွေအနေနဲ့မကြာခင်နေရကိုပြန်ရတော့မှာဖြစ်တယ်လို့ဂရင်းနီမျိုးသားတိုးတက်ရေးပါတီ KNPP ဥက္ကဋ္ဌလည်းဖြစ်တဲ့ခူဦးရေကပြောပါတယ်။ကျွန်တော်တို့မြန်မာနိုင်ငံပန်းတိုင်ကိုရောက်ရှိဖို့မဝေးတော့သလိုစိတ်ခေါ်မှုများဆက်လက်ရှိနေတော့ညာလေမကြာမီမှာအရရကနေ မိမိတို့စာရိတ်ချက်မြုပ်ရမွေးရမြေကိုမလွဲမသွေးပြန်နိုင်ကြတော့မှာပါဒါကြောင့်ဒီနေ့တိတ်တစ်ချက်လုံးမှာကျွန်တော်တို့အားလုံးမိမိတို့ရှိတဲ့နေရာကနေဆက်လက်ပြီးစိတ်ဓာတ်ကြခံမှုနဲ့တူတိုက်ပွဲဝင်ကြရင်လေခွက်ချင်းကြအလားမလဲငုတ်မီသေးတိုင်းတဲ့နဲ့ဖျားရောက်ဆိုတဲ့ခံယူချက်တွေနဲ့ဆက်လက်ပြီး အတူကြိုးစားရုံးကကြာရအောင်လို့တိုက်တုံခွန်အားပေးချင်ပါတယ်။လက်ရှိကရင်နီပြည်ရဲ့မြို့တော်လိုက်ကော်ရှိလိုက်ကော်တက်ကတူပြည်နယ်ရုံး၂၀ဦးစီးဌာနရုံးနဲ့ပြည်နယ်ဝန်ကြီးရုံးတို့အပြင်လိုက်ကော်မြို့ရဲ့ထက်ဝက်ကျော်ကိုလည်းကရင်နီတပ်ပေါင်းစုတွေကနှစ်ထောင်၂၃ခုနှစ်အတွင်းတိုက်ခိုက်တိုက်ပိုက်ထားနိုင်ပြီဖြစ်ပါတယ်။ဒါပြင်ကရင်နီပြည်ရဲ့၈၀ရာခိုင်နှုန်းကျော်ကိုလည်းကရင
ကျွန်တော်ဟဲခွေရဖို့မီကျွန်တော်လည်းမလေးဘလောက်ဆိုရင်ချက်ချလဲကိုအိမ်တော့ဗဟမမကောင်းဘူးနော်ဒါမဲ့ပြင်မဲ့ဘာမှမရှိတော့ဆိုတော့တော်တော်ခုကလေးကဘာမှမညွန်နေထားပါဘူးတော်တော်ပြောင်းလို့ရှင်တော့မူကလေးပါလေလူပုရောဟိတ်ကူထားပါလေမူကလေးရှိမီကွေးလေးကတော့ဘယ်လိုဖြစ်ရှိနေမှာလဲမဟုတ်လားပဲထုတ်လို့နေလို့ရတော့အေးစူတောင်းတော့ကလေးပြင်နေမြန်မာနိုင်ငံညာသူငင်းချမ်းရပြုံးနေပတ်ဝမ်းပေါ့ဂ
ပြောကြားတဲ့အထဲမှာစီရဲအရာအောင်ပွဲတွေရနေပြီးတော်လရင်အောင်မြင်ဖို့မဝေးတော့ဘူးလို့ပြောဆိုလိုက်ပါတယ်ဒီအကြောင်းအတိတ်စိတ်ကိုတော့စိုးပွေးကတင်ဆက်ပေးထားပါတယ်နှွေဦးတော်လရင်အတွင်းမှာတော်လရင်အင်အားစုတွေဘက်ကအောင်ပွဲတွေအစင်းစင်းရနေခဲ့ပြီးရှမ်းပြည်နယ်မြောက်ပိုင်းမှာစတင်ခဲ့တဲ့တစ်တုံညာနှစ်ခွန်တော်လရင်နောက်ပိုင်းမှာတော့တိတိတတအောင်ပွဲတွေရလာနေတာတွေ့ရတယ်လို့အမျိုးသားညီညွတ်ရေးအစိုးရယာယီသမ္မတဒူဝါလရှိလာကပြောပါဗါးနွေဦးတော်လညေ၃နှစ်ကာလအတွင်းမှာတောင်တန်းနဲ့ပြည်မအကြာနီးကတ်သောပေါင်းစင်မှုတွေကိုလည်းကျွန်တော်တို့အားလုံးလက်တွေ့ကြကြလှုံ့ဆော်နိုင်ခဲ့ကြပြီဖြစ်ပါတယ်ဒီလိုအချိန်ကာလမှာရှမ်းပြည်နယ်မြောက်ပိုင်းကိုဗဟုပြုဖြစ်တည်လာတဲ့ဒဆယ်နှစ်ခွန်စစ်စင်ရေးဟာနလမပြည့်ခင်အချင်းကလာအတွင်းမှာမြို့ပေါင်း20ကျော်ကိုတင်ပိုက်ထားနိုင်ခဲ့ပြီးအကျန်းဖက်စစ်ကောင်စီရဲ့စစ်စခန်းပေါင်း400ကျော်ကိုတင်ပိုက်ထားနိုင်တာတွေ့ရပါတယ်။ဒါဟာပြည်သူလူထုရဲ့လွတ်မြောက်မှုတော်လှန်ရေးကြီးရဲ့အကြီးအကျယ်ဆုံးသောခုခံတော်လှန်စစ်ရလဒ်လို့ပြောလို့ရနိုင်ပါတယ်။ပြည်သူလူထုကိုပြောကြတဲ့နေတိကူမိကွန်ထဲမှာအခုလိုထည့်သွင်းပြောကြားသွားတာဖြစ်ပါတယ်။မြူတော်လန်ရဲ့အတွင်းအထူးသဖြင့်တစ်တုံညာနှစ်ကွန်စစ်စီနောက်ပိုင်းမှာစစ်ကောင်စီတပ်ဖွဲ့တွေကဖျို့ဖျဲပြုတ်ကွဲလာနေပြီးတပ်သားအများပြားလက်နက်ချလာနေကြတယ်လို့လည်းယာယီသမ္မတကပြောပါရယ်။ဒါကြောင့်တော်လန်ရေးအောင်ပွဲရအောင်တော်လန်ရေးအင်အားစုတွေအားလုံးညီညီညွတ်ညွတ်နဲ့ကြိုးပမ်းသွားကြဖို့ဒူဝါလရှိလာကတိုက်တွန်းထားပါရယ်။စစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအပေါင်းရွှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီအပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်။